အားလုံးပဲမင်္ဂလာပါစက်နေယူချန်နယ်ကနေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်အခုဒါနေ့လည်နေ့ကအစီအစဉ်မှာနေ့လည်3နာရီပေါ့ဒါအခုဒါ12လမ်း12လမ်းရဲ့မြင်ကွင်းနေဖြစ်ပါတယ်ခင်ဗျာ ငါပလက်ဖောင်းလေးကကျင်းပြီမြင်နေနေတက်တက်ရရရှိပါတယ်ခင်ဗျာ ဒါကဆက်နှစ်လမ်းရဲ့မြင်ကွင်းနေဖြစ်ပါတယ်ခင်ဗျာ။โอเคပါဒါဆက်နှစ်လမ်းရဲ့မြင်ကွင်းနေဖြစ်ပါတယ်။โอเคပါဒါကတော့အမျိုးသားအမျိုးသမီးအမျိုးသားဆိုရင်3000နဲ့အမျိုးသမီးတစ်ပင်ညက်တာ4000ပေါ့နော်ဒါရန်ကုန်ရဲ့လက်ရှိပေါက်သေးတွေပါမြတ်တောင်တွေပါကောက်တယ်2000 3000ခြေပေါင်းလက်ပေါင်းကြာအောင် ခြေပေါင်းလက်ပေါင်းကြာဟောဝက်ပေါင်းနဲ့ရောသွားမှာဆိုလို့ပါမသိဘူးကျွန်တော်လည်းမပေါင်းခြေကိုပေါင်းနဲ့လက်ကိုပေါင်းနဲ့အဲ1000ပြီး2000ရင်းအစီချတစ်ချိန်ရုံ3000နဲ့လက်သေးခြေသေး4000အစီချတွေလုပ်ငန်းတော့တော်တော်ကောင်းပဲဘာလို့လဲမင်းကလေးတွေကစားတာတွေများအစားအသောက်တွေများတဲ့ခါကျတော့အစီကတော့တက်ပါပဲဟုတ်ကဲ့ပါကျွန်တော်ဆက်နှစ်လမ်းအစီအစဉ်ကနေပြီးတော့ဒီမင်းကလေးတွေအစီတက်တဲ့ အတွေးအထိရောက်သွားတာတောင်းပန်ပါတယ်အခုကျွန်တော်စီစဉ်လေးကိုညီကောင်းချုပ်ပြရသည်ခင်ဗျာဒါကတော့ဆက်နှစ်လမ်းမြင်ကွင်းနေဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်တို့ရဲ့ YouTube Channel လေးကိုလည်းဆက်သက်Subscribe လုပ်ထားပေးပါကျွန်တော်အဲ့ဒါလေးမေ့သွားမှာဆိုလို့ပါเนาะ Subscribe လေးလုပ်ထားပေးသေးတယ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်